ဂရုမာရှိတော်ညီကိုမောင်တော်မများကျွန်တော်ဂရုမာမရှိဘဲနဲ့အပြင်မှာသူများဝင်များပေးလို့နားထောင်နေကြတော့နေ့ရက်စင်တိုင်းနှုတ်ဘက်တော်ကိုစောင့်မျှော်နားဆင်နေကြတော့ဂရုထဲကဖြစ်ပါစေဂရုအပြင်ကဖြစ်ပါစေရက်နီးကဖြစ်ပါစေရက်ဝေးကဖြစ်ပါစေညီကိုမောင်တော်များအားလုံးကိုသခင်ယေရှုခရစ်တော်၌မင်္ဂလာပါလို့နှုတ်ခွန်းဆက်တာပါတယ်ချစ်တော်ညီကိုမောင်တော်တို့နေ့ရက်စင်တိုင်းနှုတ်ဘက်တော်ကိုနားထောင်တဲ့သူဂျေဇုတော်ကြောင့်များတစ်ထက်များလာနေပါတယ်ကျွန်တော်တို့အပြင်မှာမတွေ့ဘူးပေမဲ့လေနှုတ်ကပတ်တော်အားဖြင့်အတူတူကခွန်အားယူခွင့်ရတဲ့အတွက်ဂျေဇုတော်ကြီးလာပါတယ်လို့ဝန်ခံပါတယ်အခုချိန်မှာလေဒီကနေ့နေ့တက်မှာလေဘုရားသခင်ပြင်ဆင်ပေးတဲ့အချိန်ရတဲ့အတွက်ဂျေဇုတော်ချီးမွမ်းတယ်ဒါကြောင့်သင်ပါပဲလုံနေလုံနေဘယ်လိုပဲကြုံနေကြုံနေအဲ့ဒီကိစ္စရက်တွေခဏထားလိုက်ပြီးမှအသက်ရှင်တော်နှုတ်ဘက်တော်ကိုနားထောင်ဖို့ရန်အတွက်စိတ်နှလုံးပြင်ဆင်ကြပါစို့ဒီကနေ့တမချင်းစာကိုမဝေငှမလိလာခင်မှာအတူတူကအချိန်နာကြီးကိုကိုတော်ဖျားလက်တော်ထဲမှာစက္ကအနှံကြရအောင်မေတ္တာတော်ရှင်ဖာကိုတော်ရဲ့ဂျေဇုတော်ကြောင့်နေ့ရက်တစ်ကိုပြန်လဲဝင်စားခွင့်ရတယ်ဂျေဇုတော်ကြီးလာပါတယ်လို့ဝန်ခံပါတယ်နေ့ရက်စင်တိုင်းအသက်ရှင်တော်နှုတ်ဘက်တော်ကိုကြားနာခွင့်ရတယ်ကိုဗစ်ကာလမှာဖျားကြောင်ပိတ်သွားပြီမဲ့လဲအင်တာနက်အားဖြင့်တာ၍နေ့ရက်စင်တိုင်းတောင်မှခံယူရတယ်ဂျေဇုတော်ကြီးလာပါပေတယ်တန်ရှင်တော်ဝိညာဉ်တော်ဒီအခုနားထောင်မဲ့ဟောကြားမဲ့ဆရာပါဝင်နားထောင်မဲ့ညီကိုမတော်မအရောက်စီတိုင်းရဲ့နှလုံးသားနားကိုကိုတော်ဖျားဒီဗိတ်တိတ်လက်တကယ်အတ္တတာထဲမှာကြားနာတော့အရာဟောကြားတဲ့အရာအဖြစ်တိဆောက်စရာဖြစ်စေပါမိအကြောင်းချိန်နာယိုကိုတော်လက်တော်ထဲမှာအနံ့တဲ့ခါမှာကယ်တင်ပိုင်ယေရှုခရစ်တော်နာမအဖြစ်ဆုတောင်းဆက်ကအနံ့ကြပါသည်ဖဖခင်အာမင်ချစ်တော်ညီကိုမတော်မတို့ဒီကနေ့အားလုံးနဲ့ဝင်ငါခြင်းနဲ့ကောင်းစဉ်လေးကသခင်ယေရှုခရစ်တော်ဖွားမြင်ခြင်းအကြောင်းအားလေ့လာခြင်းအပိုင်းလေးဖြစ်ပါတယ်ကျွန်တော်တို့ဒီတရက်၂ရက်၃ရက်ဆက်တိုက်ဆိုသလိုသခင်ယေရှုခရစ်တော်ရဲ့ဖွားမြင်ခြင်းအကြောင်းနဲ့ပတ်သက်ပြီးမှလေ့လာနေပါတယ်ကျမ်းချက်အရှိကြီးအရှိကြီးတစ်ချက်ချင်းကိုပေါ့နော်ဆိုတော့အပိုင်း၁အပိုင်း၂အပိုင်း၃ကိုနားထောင်ပြီးသွားမှခွန်အားရတယ်လို့လာပြောတဲ့သူတွေအများရှိပါတယ်ဂျေဇုတော်ကြောင့်ဒီလိုပြောတဲ့အခါမှာကျွန်တော်တို့အတွက်အားဖြစ်တယ်ကျွန်တော်တို့တော်လို့တတ်လို့ကျွန်တော်တို့ဂုံယူနေတာမဟုတ်ဘူးကျွန်တော်တို့ဒီဖရားရဲ့အတုံးတော်ခံတဲ့သူတွေဖြစ်ပါတယ်တင်းတို့ဂျေဇုတင်မယ်ဆိုရင်ဖရားသခင်ကိုအဓိကဂျေဇုတင်ရမှာဖြစ်ပါတယ်ဖရားသခင်ရဲ့ဂျေဇုတော်အကြောင်းကျွန်တော်တို့ဟောကြားခွင့်ရတယ်လေဟောကြားခွင့်ရတဲ့သူကကျွန်တော်တို့ကအလင်းအရင်ရတာကျွန်တော်တို့ကိုယ်တိုင်ကအလင်းပို့ရတယ်ကျွန်တော်တို့အလင်းရပြီးမှအားလုံးကိုအလင်းပြရတာဖြစ်ပါတယ်ဟောဒီကနေ့အဓိကလိလာသွားမယ့်ကျမ်းချက်ကရှမသက်ခရစ်ဝင်ခန်းကြီးနေ့အငယ်၁ကနေ၁၂ဖြစ်ပါတယ်ဒါကြောင့်ခါတိုင်းလိုပဲကျွန်တော်တို့တမန်ကျမ်းစာရှိမယ်ဆိုရင်သင်ရဲ့ကိုယ်ပိုင်တမန်ကျမ်းစာကိုဖွင့်ဟားလေရှမသက်ခရစ်ဝင်အခန်းကြီး1အငယ်1ကနေ12ကိုဖွင့်ဟားလေဘောပဲလေးခြင်ထားပါဒါမှဒါလည်းအစဉ်ပြေကောင်းကောင်းလေးနားလည်မှာဖြစ်ပါတယ်ကျမ်းချက်တွေကိုဒါကြောင့်ကျမ်းချက်တွေကိုကျွန်တော်တို့တချို့ပြောတယ်တခါမှဒီလိုမကြားဘူးဘောเนาะအခုမှဒီလိုကြားသိတယ်ဂျေဇုတော်ကြောင့်ဒါကြောင့်လေကျွန်တော်တို့တေချာလေး view site မှာဝင်ငှပေးနေတာဖြစ်ပါတယ်တေချာပြင်ဆင်မှာဝင်ငှပေးနေတာဖြစ်ပါတယ်မောပဲလေးကင်မှာမှတ်သားဖို့ရန်အတွက်အစဉ်တက်လှုပ်ထိုင်းပို့ကောင်းပါမယ်ဒါဆိုရင်ကျွန်တော်ကြည့်ကြရအောင်နော်မှတ်သေးခန်းကြီးနှစ်ငယ်1ကနေ12ကိုတစ်ချက်ချင်းကျွန်တော်တို့ပြန်လဲလေ့လာကြည့်အောင်မှတ်သေးခန်းကြီးနှစ်ငယ်1ကိုကြည့်ပါမယ်ယူဒာပြည်ဗက်လင်မြို့၌ဟေရုမင်းကြီးလက်ထက်ယေရှုသည်ဖွားမြင်ခြင်းကိုခံတော်မူပြီးမှမာကုပညာရှိတို့ဒီအရှိပီကယေယုရှလင်မြို့တို့ရောက်လာကြလင်ဒီကျမ်းချက်နှစ်ချက်ကိုအရင်ဦးဆုံးဖြည့်ရှင်းရှင်ပါတယ်ပထမတခွန်ဖြစ်တဲ့ယူဒပီဗက်လင်မြို့၌ဟေရုမင်းကြီးလက်ထက်โอเคအားလုံးစဉ်းစားဘူးလားတစ်ချိန်လုံးကသခင်ယေရှုခရစ်တော်မွေးဖွားတဲ့အခါမှာနိုင်ငံဒီပါလေကိုကဲရေးပိုင်းအစိုးရမင်းပိုင်းမှာဘလို့နေတယ်လဲဆိုတာနည်းနည်းပါပါစဉ်းစားဘူးလားအဲ့ဒီတုန်းကဘဒုကုတ်ကဲနေတယ်လေဘဒုကအာနာရနေတယ်လေဘယ်လိုဖြစ်နေတယ်လဲနိုင်ငံရေးအခြေအနေပေါ့အဲ့တော့နိုင်ငံရေးအခြေအနေကကျွန်တော်ပြောဖို့ရန်အတွက်ဟိုဘာလဲတပတ်လောက်ပြောလို့ရတယ်ဒီဟီရိုမင်းကြီးကိစ္စနဲ့ပတ်သက်ပြီးဘာကြောင့်လဲဆိုတော့ဟီရိုမင်းကြီးသူ့ရဲ့အကြောင်းနဲ့ပတ်သက်ပြီးတော့မှကျွန်တော်အများကြီးလေ့လာစရာတွေရှိတယ်ဒါပေမဲ့ကျွန်တော်လိုရင်းတူရှင်းလေးပြောပေးမယ်အဲ့ဒီသခင်ယေရှုခရစ်တော်ဖွားမြင်တဲ့ခေတ်ကာလကအဓိကအာနာရထားတာဒီယောမအစိုးရဖြစ်ပါတယ်โอเคယောမအစိုးရကနေတဆင့်ဘုသူ့ကိုအာဏာပေးထားတယ်လေဆိုတော့ဟေရုမင်းဆိုတဲ့မိသားစုတော်ဝင်မိသားစုကိုပေးထားတာဖြစ်ပါဟေရုမင်းဆိုတာကလည်းတမန်ကျမ်းစာထဲမှာဟေရုအကြီးဟေရုအငယ်ပြီးလို့ရှိရင်ဟေရုဘုသူဘုသူဟေရုဘုသူဘုသူဆိုမှရှိပါသေးတယ်အခုကျွန်တော်တို့သခင်ယေရှုမွေးတဲ့ခေတ်ကဟေရုကတသက်တရာပြီးရင်သခင်ယေရှုခရစ်တော်ကြီးထွားလာတဲ့အခါမှာအုပ်ချုပ်တဲ့ဟေရုကနောက်ထပ်တသက်တရာပြန်ဖြစ်ပါတယ်မတူကြပါဘူး
Daimet rumi dah suhaya apa boleh no? Apa bilu sih, ta bilu sih, na budu budu semua, elu selar eh, elu muri sih. Soro hero suraga, jenaro Israel lumiu tega mahu bene, Israel lumiu di balai, yoma lumiu le mahu tua jahkan mita suwe, jahkan tega ni anaya labi roma, yoma diga tu anapi roma, Israel gu ocho takain de, bayin pete sura jenaro nale polu le, taka luyin tu sih sih jalai da. Tapi apa sih? Takkan Yesus kita pahamin dek kekalama Israel, itu la lumiu leh teru bayin mesiu, okay? Teru luhe a teru bayin mesiu, no? Tu jong kan ni ada cipte, okay? Tu jong kan ni ada suin balu hero menji lo balu para lezro. Di hero menji ale itu la lumiu leh bayin mahu bahu. Aye no awak sihir leh bayin leh, mian sihir leh. Umat tin bawa caca leh bayin leh solusian. Dawei sih bayin, Solomon sih bayin. Eh, ada lumiu aro takkan? Payah takkan juga kau thare? Itu la lumiu leh sih bayin leh pihak jare. Tapi aku biar leh hero menji sura aro. Payah takkan juga kau leh dule mahu dulu. Tolo di balai, ini la lumiu dia terlalu banyak leh mahu bawa. Ini la lumiu dia tu cung leh awal ni leh kalama. Di yoma asuya ye leh awal ni leh kalama. Yoma asuya ni tersen hero gu anak baby roma ocho kain ni leh kalap separe. Okay, dalam sun lusin alun nale melu yongji leh no. Tadi aku juda bibel ni mula hero menjil leh teh de. Okay, hero menjil leh teh sura sekarang gu nenek nale melu yongji leh. Yesus di pahmin cingu kain roma mubi ma. Okay, di ni amat di tanya amat sekarang konsi leh. Yesus di wapil le, pahamin cengko kando mubima suraga kalat kupiat wabi no, kalat kupiat wabi. Pahamin le cema lalala, mau bahu, pahamin bima, bima ramah, adi bima sura segelonga anezo nala taula nabi tenye ti, si nain le, atain tak kupiat bare. Pasang le sura menia jono winga wabi bili. Di balai itu la amu demi terjawab klaim mui biran naupai ma ye leze mata sembene ema ben niar esu yuma pinya ya tapi pinya ya ema ye leze ni bibi suria telah kue pi tua bihor no pilosin terus ka ye leze pira ne jiu siling otet tuare jiu siling bayi mana otet biro ma pinya tain lu siasi dah lu de eri tain tak kalat kuro ma coro bi pilosin terus beu tua ke ale gali le pi de nazram yugu pian tuare lu menia winga tua bibi. ถ้าสูรุษเองตะเคียนชูพ่อมีบีมาเช่นนั้นเนี่ยจ้ามามากูเป็นยาสีดูฮะเยี่ยยูเฉลิมโยกูยาวสีลาเรสุราจันโอนาเลียเลยโอเคเนาะถ้ากูนาเลียพูดดูเลยมาลุษเองจันโอรู้อเมียถิ่นตาจาระกาดีโตไทยเนี่ยมากูเป็นยาสีดูฮะสีน่าติมกว่าบุลุถิ่นจาระตัวกว่าวาเลยถ้ากูรู้ตีทายาไหมเนาะสรุปมากูเป็นยาสีดูดีเลยสีปีกาเยี่ยยูเฉลิมโยกูยาวลาจาเลนเนี่ยตีทานอ๋อบดูเรเล มากูเป็นยังสิบันเนี้ยเราเปล่าเลยมาเปล่าบ่าวดิเกนี้มีอารมณ์อาบเช่นดิเกนนามเอจีเรสยาดีรอมาอะคูบลูฮอนิจาร์เลยส่วนมากูเป็นยังสิบตงบ้าลูฮอนิจาร์แต่มาเช่นอะไรมาตงบ้าลูยีทาร์เนี่ยปาละมาปาวุโนดังจากดิทาวามากูเป็นยังสิบกูตงบ้าตงบ้ามาเปล่ามีบาสินเนี่ยตงบ้ามาฮูบาวุเช่นอะไรมาปาบาวุตงบ้าสุรากาตชูสยาดีกาอะเปียงกาสาวดิลีลาบีรอมาดิตงบ้าเย็นนามเอกาบดูบดูพี่เต้ตัวเบียนเบนนายเอกาลาเรสุยมาเปล่าตาจาร์เลย แต่เป็นสาวก็จันโอรุตมาเจนจ่าเราอาณาขึ้นอาณาไม่ใช่เด็ดด้วยจันโอรุอยากให้นุตยาอย่างโลมยาบ่าวพี่นายเชื่อสิเดตลอดเวคันยูรุยามีโอเคกูกาลุยามีแต่เมื่อตะเกะตงบ้าเวดีตงบ้าเรียนนามยาดิลูกคอเรสุยมารอจันโอรุมาพิโอนายบ่าวเจนจ่าเรามาปาลุเชเดเรามากูเป็นยาสีดูลูเวจีทาร์เรจันโอรุมากูเป็นยาสีดูเวพิโอเมโนมากูเป็นยาสีดูฮาเวียนิลาเลอาศิปีกาเนลาเลอาศิเอเยกาสูรุชินาก้า อิสราเอลนายงานก็ไม่ฮู้ดูเนาะเบียนนี่ลาเลยนายงานช้ากันนี่ลาเลยสูบีรอมาตีช้าองจันโอรุขันยูยาเลยแต่พอพ่อแม่เนาะอาชีพีก็ลาเลยสูกรีก็ดีมากูเป็นยาชีฮะอิสราเอลมีอยู่ดีละโมบูอิสราเอลมีอิสราเอลนายงานอพยังก็นายงานช้ากันนี่ลาเลยดูดีพี่เด็กดากูรอลงว่าตีช้าจะขันยูรุยาเลยนายงานช้ากันนี่ลาเลยสูกรีก็เช็คเช่นยาวนายละไม่ยาวนายอยู่ อ่ะเวจีตัวละลายอะไรไอ้ดิคือกาลามาการีสิละไม่ใช่บุเลียนสิละไม่ใช่บุสูรุชินาก็มากูเป็นยาสิริฮะพยายามเสพพยายามมันกูชอบพูดยันตัวนายงานจ้ากันนี่แต่นายงานกูอายุลาเขียร์ไอ้ดิคือกาลามาชิเมะยากูจันโอลีลาเมสูรุชินลาชิเมะมิ้นชิเมะโอเคนัวรีชิเมะไอ้ดิทริสันนี่กูอากูมาเวตุลาเขียร์เอาเวจีกูลาเขียร์จันโอเทนเนแต่ยันในเย่เราโดยยาวในมามหู
lanki totoli, yes, chi domo la chi lao through charo ale me, through ai through nangani, di Jerusalem la posurale, malueu, senza chi banico marmor, the game luera, nanganja the kuani the ku, toi roma pumio bosura, kalem shiwu, ai kema lean lem shiwu, traisani u akuma lames, when malueu totoli wime, diametru a yaw lake. Tabuchi chiavi general bago toima tinganza, you am letila. တခါတလေကြလို့ရှင်ကျွန်တော်ခရိယံတက်တာထဲမှာလေဖျားစစ်ဖျားမှန်ကိုဖူးရောက်ဖူးရံအတွက်များရောအဖြစ်ကျွန်တော်တို့ကနင်းနီးလေးတော့မတော်ချင်ကြဘူးဟုတ်တယ်နော်ဟုတ်တယ်ချစ်တော်ညီကိုမောင်မတို့အားလုံးပြောတာတော့မဟုတ်ဘူးတချို့ညီကိုမောင်မတွေဖျားကြောင်ကအိမ်ပေးမှာပဲတို့မဟုတ်ဖျားကြောင်ကငါမင်းရဲ့ရှောက်တာနဲ့ရောက်ပြီဒါပေမဲ့တအားဝေးရလို့ခံစားရတယ်လာတိုင်းလာတိုင်းနောက်ကြတယ်ဟုတ်တယ်နော်ချစ
ခင်ဒီလိုပြောလိုက်လို့နိုင်ငံခြားအထီးလမ်းလျှောက်မှသွားရမှာဖခင်ကြောင့်တက်ရမယ်လို့ကျွန်တော်ပြောနေတာမဟုတ်ဘူးအဓိကကျွန်တော်တို့သင်္ကန်းစာယူရမှာကဖခင်အမှုတော်လို့ပြောလိုက်တဲ့အခါမှာဖခင်ရှစ်ခိုးတယ်ဖခင်စစ်ဖခင်မှန်ကိုလာရှစ်ခိုးတယ်လို့ပြောလိုက်တဲ့အခါမှာဘလောက်ပဲဝေဝေကျွန်တော်တို့ဘလောက်ပဲပေးဆက်ရပေးဆက်ရအရောက်သွားရမယ်ကိုင်းဆိုင်တဲ့စိတ်နဲ့လာကိုလာရမယ်ဆိုတာကျွန်တော်ခွန်အားပေးခြင်းတယ်ကျွန်တော်လူတွေကလေအားနေကြတယ်ကျွန်တော်သွားချင်တဲ့ဆော့ချင်တဲ့နေရာဆိုရင်အဝေးဘလောက်ပဲဝေဝေလဲသွားချင်အရောက်သွားနိုင်ကြတယ်ဒါပေမဲ့ဖះเจ้าဆိုလို့ရှိရင်နည်းနည်းလေးဝေးတာနဲ့ဟာဝေးလိုက်တာမသွားချင်ဘူးတချို့ဆိုလို့ရှိရင်ဆရာကြီးဝေးတယ်လေဒါကြောင့်နောက်ကျတာစသဖြင့်ကျွန်တော်ခွန်အားပေးခြင်းတယ်ချစ်တော်ညီကိုမောင်တို့ကျွန်တော်အသက်တာထဲမှာမာကုပညာရှိရဲ့ဒီရဲ့တင်ကန်းစာကိုယူရမယ်ဖျားစစ်ဖျားမှန်ကိုကိုယ်ွယ်ဖို့ရန်အတွက်ဘလောက်ပဲဝေဝေတို့အရောက်လာခဲ့ကြတယ်โอเคဒါကြောင့်တင်လေဒီကနေ့နေစပြီးတော့မှဖျားကိုကိုယ်ွယ်ဖို့ရန်အတွက်စင်ချေမပေးပါနဲ့အရောက်သွားရင်မှကိုယ်ွယ်ပါလို့ကျွန်တော်ခမပေးခြင်းတယ်အငယ်နှစ်မှာကျွန်တော်ကြည့်အောင်နော်ယခုဖွားမြင်တော့ယူသားရှိပြင်းသည်အပေမှာရှိတော်မူသည်နီအရှိပီ၌တူဤကျေကိုငါတို့မြင်ရသည်ဖြစ်၍ဖိုးတွေ့ပူတော်ခြင်းကရောက်လာပြီဟုမေးမြန်းပြောဆိုကြ၏တဲ့ဘသူ့ကိုမေးမြန်းပြောဆိုတာလဲဟေရုမင်းကိုမင်းမင်းပြောဆိုတာဘယ်မှာလဲယေရုရှလင်မြို့ရဲ့နန်းတော်မှာโอเคသူတို့ကဘယင်ဖွားမြင်လာပြီဆိုတာနဲ့နန်းတော်မှာဖွားမြင်လိမ့်မယ်လို့ယုံတာကိုဒါကတခုနောက်ပြီးတော့မှတည်င်းမှန်တို့မြောက်ကိုဘယင်တိမယ်လို့ထင်လို့ဘယင်ကိုလာမေးတာကိုဒါကပညာရှိတွေကအဲ့နေရာမှာပညာမဲ့ထားတယ်လို့ပြောရမလားမသိဘူးเนาะနန်းတော်မှာလာရှာတယ်တဲ့ဘယင်ကိုလာမေးတယ်တဲ့ဖွားမြင်လာတဲ့ယူဒရှင်ဘယင်ကဘယ်မှာရှိတာလဲတဲ့အရှိပီမှာသူ့ကြီးကိုငါတို့မြင်ရပြီတဲ့ဒီမှာတတိထားဆရာတခုကအရှိပီကနေဘုသူကျေကိုမြင်တာလေသူငယ်တော်ဖွားမြင်ပြီဆိုတော့ကျေကိုငါတို့မြင်တယ်တတိထားတော့နိုင်ငံခြားသားတွေကကျေကိုမြင်တယ်ဘယ်မှာမြင်တာလဲအစ္စရေးနိုင်ငံရဲ့ပေါ်အစ္စရေးနိုင်ငံအပေါ်မှာထွန်းတောက်နေတဲ့ကျေကိုသူတို့မြင်လို့သူတို့အဲ့ဒီကိုရောက်လာတာဒါပေမဲ့အဲ့ဒီမြို့ထဲကလူတွေသူတို့မြင်ခဲ့လားကျမ်းစာထဲမှာမဖော်ပြဘူးခဏနေကျွန်တော်အောက်မှာကျမ်းစာဖတ်မယ်ဆိုကျွန်တော်တိတာတာတစ်ချက်ကဘယင်လည်းမသိဘူးကျေထွန်းတောက်ခဲ့တယ်ဆိုတာဘယင်လည်းမသိခဲ့ဘူးโอเคเนาะဆိုတော့တနည်းအားဖြင့်ကျွန်တော်ဒီနေရာမှာနားလည်ရမှာကဒီကျေတွေဒီကအေးတီလာလူမျိုးကိုထွန်းပေးတာမဟုတ်ဘဲနဲ့ဘုသူ့ထွန်းပေးတာလေဆိုတော့မာကုပညာရှိတွေကိုတီးတန့်ထွန်းပေးတာဖြစ်တယ်ဆိုတော့ကျွန်တော်နားလည်ဖို့လိုတယ်။ဘာကြောင့်လဲဆိုတော့အဲ့နိုင်ငံကပြည်သူလူထုတွေလည်းမတွေးခဲ့ဘူးလေအဲ့ဒီကျေကိုပြီးဘယင်ကအစမတွေးခဲ့ဘူးအမှန်ဆိုလို့ရှိရင်ဒီလောက်ထွန်းတောက်နေတဲ့ကျေကိုဘယင်ကမသိစရာလားတီးရမှာပေါ့ဒါပေမဲ့ तू မတီးခဲ့ဘူးโอเคမာကုပညာရှိတွေကအဲ့လိုမေးတယ်တဲ့အဲ့ဒီကျေကိုတို့မြင်ပြီတဲ့ဖိုးတွေးဖို့လာတယ်တဲ့အဲ့လိုမေးမြန်းလိုက်တဲ့အခါမှာဟေရုတ်ကဘယ်လိုပြောလဲဟေရုတ်မင်းကအငယ်3ကိုကြည့်အောင်အငယ်3ကိုထိုစကားကိုကြားလင်းတဲ့ဟေရုတ်မင်းကြီးဒီယေရုရှလင်မြို့သူမြို့သားအပေါင်းတို့နဲ့တကွာစိတ်ပူပန်ခြင်းတို့ရောက်သဖြင့်โอเคဘယ်သူတွေစိတ်ပူတာလဲဟေရုတ်မင်းနဲ့ယေရုရှလင်မြို့သူမြို့သားအပေါင်းတို့စိတ်ပူတာဘာကြောင့်စိတ်ပူတာလဲသူတို့နှစ်ဖွဲ့ကဘာကြောင့်စိတ်ပူတာလဲတစ်ဖွဲ့ကရှင်ဘရင်အုပ်ဆိုးနေတဲ့ဟေရုတ်မင်းကြီးကဘာကြောင့်စိတ်ပူတာလဲနှစ်ပတ်နဲ့မြို့သူမြို့သားကောဘာကြောင့်စိတ်ပူတာလဲဟေရုတ်မင်းကထားလိုက်ပါတော့သူကျမ်းစာမတတ်လို့ဂျေရုဆလင်မြို့သူမြို့သားကဂျူးလူမျိုးတွေဆိုလို့ရှိရင်တမဟောင်းကိုသူဖတ်ကိုဖတ်ထားရမယ်တမဟောင်းကိုဖတ်ထားမယ်ဆိုလို့ရှိရင်မေရှိယလာမယ်ဆိုတာသူတို့သိတယ်သူတို့မျော်လင့်နေတယ်အမေရှိယလာပြီဆိုတာသူတို့သိတယ်ဆိုလို့ရှိရင်သူတို့ပျော်ရမှာလေဘာကြောင့်သူတို့ကစိုးရင်ပူပန်ခြင်းတို့ရောက်တယ်လို့ကျမ်းစာကရေးထားတာလဲကျွန်တော်တို့နားလည်ရမှာလူရင်းတုံရှင်းလေးရှင်းပြမယ်နံပါတ်1ဟေရုတ်မင်းကစိတ်ပူပန်နေဆိုတာကဘယင်တပားကဥပမာကျွန်တော်တို့ကဟေရုတ်မင်းနေရာခံယူကြကြည့်အောင်နော်ငါဘယင်လုံနေတယ်ဆိုလို့ရှိရင်ဘယင်တယောက်မွေးလာပြီဟေလိုပညာရှင်တယောက်ကလာမေးတယ်ဆိုရင်တင်စိတ်မပူဘူးလားပူမှာပေါ့ဘာကြောင့်လဲနေရာလူခံရမှာကြောက်လို့လေဟုတ်တယ်နော်ဟာ
nga bayin lou ni da nao the bayin mwe phe mae tu tiao mwe la bi so lo nga lo taw win mi ta so wa le ma hou bu be ga le so yi ma tu sait po ban ma be tat chin ma be ai klei o nga nia lu ma so lo tat chin ne li hou le no nao de khu wa tano hero min ye background ko tamai ko le la lai de ka ma hero min ga ta ke so de bayin tu tu nia ko lu ma chao lon lo tu mai ma ne tu ta o ro ma tat ye de bayin no tu ta o ro ma tu tu nia lu me so yin lo tat plai da okay ai lu tamai ni le shi ke ဆိုတော့ဒီနေရာမှာသူ့မိသားစုသူ့တားတော်မှာသူဘယင်နေရာမှာပေးချင်မှုဆိုရင်အခြားလူတယောက်ကဘယင်မွေးလာပြီဘယင်လုံးမဲ့သူမွေးလာပြီဆိုရင်သူစိတ်မပူပန်ပဲနေမလားပူပန်မှာပေါ့ပူပန်မှာလွန်ရောဟုတ်ပြီသားသူစုစိတ်ပူပန်တဲ့အကြောင်းရင်းနံပါတ်နှစ်မြို့သူမြို့သားယေရုရှလင်မြို့သူမြို့သားကဘာကြောင့်စိတ်ပူပန်ရတာလဲမေရှိယဖွားမြင်လာပြီဆိုပျော်ရမှာလေဘာကြောင့်စိတ်ပူပန်ကြတာလဲအဖြေကတော့အင်တန်ရှင်းပါတယ်စစ်ဖြစ်ပြီဆိုလို့ရှိရင်ခံရတဲ့သူကဘသူဖြစ်မယ်ထင်လဲပြီးသူလူထုတွေပဲဟုတ်တယ်နော်ဘယင်နပါပေါ်လာပြီဟေ့ဆိုလို့ရှိရင်စစ်ဖြစ်တော့မယ်သူတို့နားလေတယ်မြို့သူမြို့သားတွေโอเคเนาะဟီရိုမင်းရဲ့ဟီရိုမင်းလည်းဘယင်အခုမွေးလာမယ်သူလည်းဘယင်ဆိုတော့စစ်ဖြစ်တော့မယ်မြို့ကစစ်ဖြစ်တော့မယ်ဒါကြောင့်စစ်ဖြစ်တယ်လို့ပြောလိုက်တဲ့အခါမှာအခုမြန်မာပြည်မှာလည်းစစ်တွေခဏခဏဖြစ်တယ်เนาะစစ်ဖြစ်တယ်လို့ပြောလိုက်တဲ့အခါမှာဘယ်သူပဲမှန်မှန်ဘယ်သူပဲမှားမှားခံရတဲ့သူကဘယ်သူထင်လဲပီတူလူထုပဲဟုတ်တယ်เนาะဟုတ်တယ်ပီတူလူထုပဲခံရတာဒါကြောင့်ယေရုရှလင်မြို့သူမြို့သားအပေါင်းကဘာကြောင့်စိတ်ပူပန်တယ်လဲဆိုတော့စစ်ဖြစ်တော့မှာပဲငါတို့ကတော့ခံရတော့မှာပဲဆိုပြီးမှစိတ်ပူပန်တာဖြစ်တယ်โอเคအားလုံးနားလေပြီเนาะနားလေပြီဆိုရင်အငယ်လေးကိုတွားရအောင်အငယ်လေးမှာဟီရိုမင်းကစိတ်ပူပန်ပြီးမှဆက်ပြီးမှသူဘာလုပ်လဲဆိုအငယ်လေးမှာဖော်ပြထားတယ်ခန်းကြီးနဲ့အငယ်လေးမှာယစ်ပရောဟိတ်အကြီးတို့နဲ့လူတို့တွင်ကြမ်းပြူစရာရှိသမျှတို့ကိုစုစည်းစုဝေးစီ၍ခရစ်တော်ကိုအဘယ်အရက်မှဖွားမြင်လိမ့်မည်နည်းဟုမေးမြန်းတော်မူ၏တဲ့ဟေရုမင်းကြီးကအင်မတန်စိုးရင်ပြီးတော့မှကလေးကိုတတ်ဖို့ရင်အတွက်သူစပြီးမှရှာကျင်ပြီးရှာကျင်ပြီးပထမတလန်းကသူဘလို့ရှာကျင်လဲတိလားဟာဘယင်မွေးလာတာငါမသိဘူးဆိုလို့ရှိရင်တော့ငါရဲ့လက်အောက်ထဲကကျန်းတက်ပုပ်ကိုတွေကတော့နားလည်မယ်ထင်တယ်ဆိုပြီးတော့မှသူရှာတော့မယ်လေဒါကြောင့်သူဘသူရှာလဲသူရှာတာကဘသူရှာလဲဆိုတော့သူကကျန်းတက်တဲ့သူတွေအာယစ်ပရောဟိတ်မင်းတွေကိုခေါ်လာတယ်ခေါ်လာမှမေးတယ်လေဘာမေးတယ်လဲခရစ်တော်ကိုအဘယ်အရက်မှခရစ်တော်ကိုအဘယ်အရက်မှဖွားမြင်လိမ့်မည်နည်းဟုမေးတယ်သူမေးကွန်းကအင်မတန်လွယ်တယ်သူကခရစ်တော်ကိုတတ်ချင်တာကိုဘယင်ဖြစ်တယ်ဆိုတော့သူမေးလိုက်တဲ့အခါမှာကျမ်းပြူစရာတွေနော်ကျမ်းပြူစရာနဲ့ဒီပရောဖက်တွေကမသိဘူးလို့ဖြေသလားသူမဟုတ်အာခဏစဉ်းစားလိုက်အောင်ပဲကွာလို့ဖြေလားမဖြေဘူးတော့ကျမ်းစာထဲမှာချက်ချင်းဆိုသလိုဘယ်လိုမှတ်ထားလဲတိလားထိုစရာတို့ကလေပရောဖက်တူရေးထားတော့အချက်ဟူမူကားโอเคချက်ချင်းဆိုသလိုဖြေတယ်ဘာကြောင့်လဲတိလားအာကျမ်းစာဖတ်တဲ့သူတွေအားလုံးသိတယ်လေဒီလိုအားဖြင့်ကျွန်တော်သိရမှာကဟီရိုကကျမ်းစာဖတ်တဲ့သူမဟုတ်ဘူးဟီရိုကလည်းဂျူးမဟုတ်ဘူးဆိုတော့ဖြစ်နိုင်တယ်သူလည်းကျမ်းစာဖတ်တဲ့သူဖြစ်မှာမဟုတ်ဘူးဆိုတော့ကျန်းစာဖတ်တဲ့သူကအားလုံးသိတယ်အထူးသဖြင့်ကျမ်းပြူစရာတွေပိုသိတယ်ဘာကြောင့်လဲကျမ်းဟောင်းထဲမှာရေးပြီးသားမေရှိယလာမယ်ဆိုတာခရစ်တော်လာမယ်ဆိုတာကျမ်းဟောင်းထဲမှာရေးပြီးသားပဲဒါကြောင့်အဲ့ဒီကျမ်းပြူစရာတွေနဲ့ယစ်ပရောဟိတ်အကြီးတွေကချက်ချင်းဆိုသလိုဘယင်ရဲ့စကားကိုဘယ်လိုဖြေလဲသိလားထိုစရာတို့ကလည်းတဲ့ထိုစရာဆိုတာကျမ်းပြူစရာတွေကိုပြောတာဘယ်လိုဖြေလဲဆိုတော့ပရောဖက်တူရေးထားတော့အချက်ဟူမူကားတဲ့โอเคသူတို့ကျမ်းဟောင်းကိုချက်ချင်းဆိုသလိုသိတယ်ချက်ချင်းလမ်းမှာဖတ်ပြတယ်ဘလို့ဖတ်ပြလဲအငယ်6မှာအိုးယူဒာပြည်ဘက်လင်မြို့အစိုးရတော်ယူဒာမြို့တို့တွင်တင်ဒီမြို့ငယ်မြို့ယုတ်မဟုတ်အကြောင်းမူကားငါဤလူဆိုးအိတ်တီလာအမျိုးတို့ကိုအုပ်ဆိုးရတော်သခင်သည်တင်းရဲ့အထဲမှာပေါ်ထွန်းလက်တန်းဟုကျန်းလာရှိပါ၏ကျန်းလာထားတယ်โอเคကြိုတင်ဟောကြားထားတဲ့ကျန်းစာရှိတယ်တဲ့ကျန်းတဲ့ပုံကိုလေးကပြောတာနော်ဒီကျန်းချက်ကဘယ်မှာရှိမယ်ထင်လဲချက်တော်ညီကိုမတော်မတော်ကျွန်တော်တို့ဒီပါလေနောက်ပိုင်းထွက်တဲ့ကျန်းစာထဲမှာဆိုလို့ရှိရင်ဒီကျန်းချက်ကပဲမှာထွက်ထားတယ်လေဆိုတာကျန်းဟောင်းကိုအောက်ဆုံးမှာပေါ်ပြထားတဲ့ကျန်းညွန်းလေးတွေရှိတယ်။အမှန်ကဒီသူတို့တွေးရှိလိုက်တဲ့ကျန်းစာကျန်းတက်ပုတ်ကိုတွေရှာဖတ်မိတဲ့ကျန်းစာကပဲမှာလေဆိုတော့အာသူတို့ရှာမိလိုက်တဲ့ကျန်းဟောင်းကပဲမှာလေဆိုတော့မိခါအနာဂတိကျန်း Okay ကျန်းစာဖတ်တဲ့ခါမှာဘောပဲလေးရှိမှတ်ထားမယ်နော်မိခါအနာဂတိကျန်းသမဟောင်းကျမ်းရဲ့မိခာအနာဂတိကျမ်းအခန်းကြီး9အငယ်1ကိုကြိုတင်ဖော်ပြထားတာကိုသူတို့ရှာဖတ်ပြတယ်ဘယင်ကို Okay ခုနကျမ်းစာထဲမှာတော့မိခာအနာဂတိကျမ်းမှာဖတ်ပြထားရှိတယ်လို့သူတို့မပြောခဲ့ဘူးသူတို့ပြောတာကပရောဖက်တူရေးသားထားတော့ဒီပရောဖက်တူရေးသားထားတော့ဆိုတဲ့ဆိုလိုရင်းကမိခာပရောဖက်ကိုပြောတာပရောဖက်မိခာကိုပြောတာဒါကြောင့်ကျွန်တော်တို့
မိခါနာဂတိကျမ်းကိုသွားလေ့လာတဲ့အခါမှာဘယ်မှာသွားတွေ့တယ်လဲဆိုတော့မိခါနာဂတိကျမ်းခန်းကြီး9အငယ်1မှာသွားတွေ့တယ်ကျွန်တော်ဖတ်ပြမယ်နော်မိခါနာဂတိကျမ်းခန်းကြီး9အငယ်1အိုးဘက်လင်အေဖရမြို့အစိုးရတော်ယူသားမျိုးတို့တွင်တင်ဒီမြို့ငယ်မျိုးယိုဖြစ်တော်လေဧတေလအမျိုးကိုအုပ်စိုးရတော်သခင်ဒီငါ့အဖို့တင်ရဲ့အထဲမှာပေါ်ထွန်းလက်တန်ထိုသခင်ဒီရှေးကက်ကဘာကမှစ၍ပေါ်ထွန်းတော်သခင်ဖြစ်၏ချစ်တော်ညီကိုမောင်မတော်အခုနကျမ်းသက်ပုဂ္ဂိုလ်တွေဘယင်မေးတယ်လေခရစ်တော်ကိုဘယ်မှာမွေးမလဲတဲ့တို့ရှာကြည့်ရမ်းတဲ့ကြိုတင်ဟောကြားချက်တွေရှိသလားတဲ့အဲ့လိုမေးလိုက်တဲ့အခါမှာချက်ချင်းဆိုသလိုကျမ်းသက်ပုဂ္ဂိုလ်တွေကဘယ်ဟာဖတ်ပေးတယ်လေဆိုတော့ခုနကျွန်တော်ဖတ်သွားတယ်မိခါနာဂတိကျမ်းခန်းကြီး9အငယ်1ကိုဖတ်ပြသွားတယ်အိုးပက်လင်အေဖရမ်မျိုးတတိထားနော်မိခါနာဂတိကျမ်းခန်းကြီးနှစ်ငယ်အခန်းကြီး9အငယ်1မှာပထမတခုံးကိုသတိထားအိုးဘက်လင်အေဖရမ်မျိုးပရောဖက်မိခါကဘာကြောင့်ဘက်လင်ဆိုရင်ပြီးပြီလေဘာကြောင့်အေဖရမ်မျိုးလို့ပြန်ထည့်ရသေးတာလဲဘက်လင်ဆိုဘက်လင်ပေါ့ဘာကြောင့်အေဖရမ်မျိုးလို့ထည့်တာလဲသူ့အကြောင်းရှိပါတယ်ချက်တော်ညီကိုမောင်တို့ကျမ်းစာဖတ်တဲ့အခါမှာကျွန်တော်တို့တေချာလေ့လာဖို့လိုပါတယ်ဒီကနေ့ကျွန်တော်ကျမ်းစာလေ့လာခြင်းဖြစ်တဲ့အတွက်တေချာလေ့ရှင်းပြမယ်ပရောဖက်မိခါကဘက်လင်အေဖရမ်မျိုးလို့ရေးရတဲ့အကြောင်းရင်းကဣသရေလနိုင်ငံမှာလေဘက်လင်ဆိုတဲ့မြို့ကနှစ်ခု၃ခုလောက်ရှိတယ်။โอเคတေချာနားထောင်နော်။ဘက်လင်ဆိုတဲ့မြို့ကနှစ်ခု၃ခုလောက်ရှိတယ်။သခင်ယေရှုမွေးတဲ့နေရာဘက်လင်တစ်ခုပဲမဟုတ်ဘူး။တခြားနေရာမှာလည်းဘက်လင်မြို့ဆိုတဲ့နာမည်ရှိတယ်။ဒါကြောင့်ဘက်လင်အေဖရမ်မြို့လို့ပရောဖက်မိခါကတိတိကျကျမမားအောင်နောင်လာနောက်သားတွေဖတ်တဲ့အခါမှာမမားအောင်မြို့နှစ်ခု၃ခုရှိတယ်ဘယ်မြို့မှာပြောလဲမသိဘူးเนาะဆိုပြီးတော့မှမားချင်းမရှိအောင်တွေဝေချင်းတွိဟဖြစ်ချင်းမရှိအောင်ဘက်လင်အေဖရမ်မြို့ဆိုပြီးတော့မှရေးထားလိုက်တယ်โอเคဆိုတော့ဘက်လင်အေဖရမ်မြို့အေဖရမ်မြို့ဆိုတာကကျွန်တော်တို့ခွဲခြားဖို့ရန်အတွက်ပေါ်ပြထားတဲ့အရာဖြစ်တယ်အေဖရက်ဆိုတဲ့နေရာရှင်းပြီเนาะဆိုတော့ဘက်လင်ဆိုတဲ့အေဖရမ်မြို့မှာတဲ့ဒီအာဘယင်ဆိုတဲ့ခရစ်တော်ကိုမွေးမယ်မေရှိယကိုမွေးမယ်တဲ့ဒီသခင်ကရှေးကက်ကဘာကစရှိတော်သခင်ဖြစ်တယ်တဲ့ဒါကိုအာကျမ်းသက်ပုဂ္ဂိုလ်တွေကဟေရုမင်းကိုအာပြန်ပြောတဲ့ပေါ်ပြတဲ့အဖြေဖြစ်တယ်အဲ့လိုပေါ်ပြရင်မှကျမ်းသက်ပုဂ္ဂိုလ်တွေကဟေရုမင်းကိုဘလို့ပြန်ပြောလဲဆိုအာထိုကြောင့်တဲ့ယူဒပြည်ဘက်လင်မြို့၌ခရစ်တော်ကိုဖွားမြင်ရပါမည်ဟုမင်းကြီးအားပြန်ကြားလျှောက်ထားကြ၏တဲ့အငယ်ခွန်မှကြည့်အောင်ထိုအခါတဲ့ဟေရုမင်းကြီးသည်မာကုပညာရှိတို့ကိုမထင်မရှားခေါ်၍ကြေပေါ်ထွန်းသောအချိန်ကာလကိုစိတ်စိတ်မင်းမြန်ပြီးမှာโอเคโอเคတတိထားတော့ဒီနေရာမှာခုနကျွန်တော်ပြောလိုက်တဲ့အရာတစ်ခုပြန်ပေါ်လာပြီဟေရုမင်းကြီးကမာကုပညာရှိတွေကိုမထင်မရှားခေါ်မှဘာမေးရလဲကြေပဲအချိန်ပေါ်တယ်လေတဲ့အဲ့လိုမေးတာဒီကြေကိုညီတို့ဘယ်အချိန်ကစပြီးမှတွေ့တယ်လေတဲ့ဆိုလိုချင်တာကသူကြေကိုတွေ့ဘူးလားမတွေ့ဘူးဘူးသူကြေကိုမတွေ့ခဲ့ဘူးမတွေ့ခဲ့လို့ဘယ်အချိန်ပေါ်ခဲ့တာလဲလို့မာကုပညာရှိတွေကိုမေးတာပေါ့ဟုတ်တယ်နော်နောက်တစ်ခုကမေးပြီးတော့မှသူပါပြောလဲဆိုတင်တို့ဒီတွား၍တဲ့အငယ်ရှစ်မှာတင်တို့ဒီတွား၍သူသူငယ်ကိုကြိုးစားရှာကြပါတဲ့တွေ့လင်ငါထံတို့ပြန်လာ၍ငါလဲသူသူငယ်ကိုဖိုးတွေ့ပူဇော်ရအောင်ကြားပြောကြပါဟုမှတ်ထားတော်မူလျက်ဘက်လင်မျိုးတို့စေလွတ်လေညီကိုမောင်မတို့ဒီမှာတတိထားကြည့်ရမှာကဖေရောကဟန်ဆောင်ပြီးတော့မှမာကုပညာရှိတွေကိုပြောလိုက်တယ်။နေတို့သွားရှာပါတဲ့။ရှာတွေ့လို့ရှင်ငါ့ကိုလည်းပြောတော့တဲ့။ငါလည်းဘာဖြစ်လဲ။အဲ့ဒီသူငယ်ကိုဖူးတွေ့ပူဇော်မယ်တဲ့။တကယ်ကိုဖူးတွေ့ပူဇော်ခြင်းလို့လား။မဟုတ်ဘူး။ तू ကဘာဖြစ်လဲ။တက်ခြင်းလို့တက်ခြင်းလို့တက်ခြင်းလို့ဟိုမာကုပညာရှိတွေကိုငါလိုက်တက်မယ်လို့ပြောလို့ရှင်တို့မာကုပညာရှိတွေကနေရာပြောပြမှာမဟုတ်တော့ဘူးလေ။ဒါကြောင့် तू ရှာလို့မတွေ့နိုင်လို့မာကုပညာရှိတွေကိုလိန်လိုက်တာနေသွားရှာတဲ့နေလို့သွားရှာရင်မှတွေ့လို့ရှင်ကောပြန်လာပြောပြတယ်ငါလည်းဖူးတွေ့ပူဇော်မယ်တဲ့အမှန်က तू စိတ်ထဲမှာကလေးကိုတက်ချင်နေတာဟုတ်ပြီနော်ဒါကိုကျွန်တော်နားလည်ရမယ်ပြီးမှအဲ့ဒီအာဗာလေဘယင်ကအဲ့ဒီမာကုပညာရှိတွေကိုဘက်လင်မျိုးစေလွတ်လိုက်တယ်တဲ့ဘက်လင်မျိုးကိုစေလွတ်လိုက်တယ်အငယ်ကိုကြည့်အောင်အငယ်ကိုမှာထိုသူတို့ဒီမင်းကြီးစကားကိုနာခံပြီးလင်ထွက်သွားကြ၍အရှိပြည်၌မြင်ရတော့ကြေဒီသူတို့ရှိကသွားသည်ဖြင့်သူငယ်တော်ရှိရာအရဲတို့ရောက်၍တီလျက်နေ၏โอเคဒီနေရာမှာပို့ပြီးတော့မှအံ့ဩစရာပဲကြေကသူတို့ရှိကနေသွားတယ်တဲ့โอเคကောင်းကင်ပေါ်ကနေဟိုးအဝေးကြီးကနေသွားတာမဟုတ်ဘူးနော်နီနီလေးကနေတွားတာဖြစ်တယ်ဒါကိုကျွန်တော်နားလည်ရမယ်မဟုတ်လို့ရှိရင်ဟိုးကောင်းကင်ဘောအဝေးကနေတွားလို့ရှိရင်ဘယ်အိမ်ကိုတွားရက်နေလဲဆိုရင်တအိမ်လိုက်မင်းနေရမယ်ဒါပေမဲ့ကျွန်တော်တီချမှာကကြေကဆင်းလာပြီးတော့မှသူတို့အနီးမှာသူတို့ကိုခေါ်သွားတယ်
Teru kau doai mana teru gua lampia ni, lampia ini ni adi jaga bermatua ye ni dulu esok. Yesus Kristus mui de adi enye apa ma? Yesus Kristus si ni de enye apa ma? Ye biro ma tu ye jelinga adi engo tumbia thara pime. Dama penyasi dia tete uin walu ya me. Di ni ama megon tu kusenja budlah mesti. Tercium lecana megu le. Siapa ye de? Jaga senla ama lampia me so ni jeda longa kebata gua lau longsi lelu. Tiba punya sini kita pilih, pilih ni bawa melarai. Jika tu kalau anika senal lu sih, balai Yesus lima pilih, beli lima pilih, Israel tanahnya lu nama piru ama boleh. Membarai, tu kalau cenderu nyampinya ayah senja mesu, alu pilih ni. Tapi macam cenderu pilih mana? Pilihan tu kan ye amu gule, pilihan tu kan pilih amu gule. Cenderu nyampinya tema makan tak cawan eh, cetoh ni gua malu malu. Jason lalusin GG pemahai, belulu pun naik mulai, lampir ada so belulu pun naik mulai. Jangan biar mereka yang tak kencing mah, macam naik dah masih wah lelu ya. Jika senar lekam mah, titi lile, biar tak kencing, pih tua zin naik deh no, hodeh no. Tapi jom le, an awal lupa lah wo. Tapi lu tiba ni ya, jangan lu pun naik cia, tuh kau mesuhi an awal buat pih dom le. Jangan mian biar le li, hodeh no, balai apiu kenyaga, kau wong saun le sura. Betul yoma le, tipan pinya male, tapi mah pialu miara. Tipan pinya ayah cime soalnya yoma mahu, si pinya ayah cime soalnya yoma mahu. Tapi mah payah aku yang cile tuah yang yare. Haleluya, baca le. Payah di an obeh pule payah soalnya cenderu yang cile. Tadi aku yang cile ni tipan pinya aku jalan le, yang cile ni si pinya aku jalan le. Dah aku cenderu naale thaya me. So jason la le, titi lipi tuan ni le, mpi tuan ni mula, pi tuan ni apa? Jadi titi lalu biro ma. Yesus sih deh, eng kau mau bawa apa bawa je, macam ni naik ulah, macam ni naik naik wo, payah lau ni macam ni naik siapa cuci lah, hodeh no. Hobi dah solusi yang jenar lo angin tersebut tu ayam no, angin tersebut mah belum biasa tu, tujuh gu pian mian pian lo aka, alun wan miao wan da cing si we angin sate, eng lo wen le lo, mero marin tu gua, tu angin lo gu tu mian le, pian wo gu gui we, mimi lo bana osa, lo gu pun bi ma. Lopan ni murang tihu do, nantam yugu lagang, shuigu lagang, sakat buzo cahayi. Di ni amat jenuh tiada ka, maku penyasi dia nantwa ni terlalai kama, bahagu piantua tuit le suha, jeji ka teru lan la piare, teru piamye ne, imatang wanta tuwa le, oh ngaru engu syam tuit le kama, jeji ka ngaru lan piar la vi, syam tuit lo me, tegele syam tuit tuwa le, jeji jang, jeji lan piar mo jang syam tuit tuwa le. Endo win leader, dari mana? Di ni ama bapio le, endo win leader. Si macam mana dari thaya maga nuatingo hoda, nuatingo mahoda guno, solo chenaga, endo win leader sura, terus Yesus itu muide nuatingo masih ni deh lah, masih ni robu bego yau ni ale. Mana macam mana win ache aja solo chen terus di, gali lebi, Nazrul mugo yau ni bi, yota ni le endo yau ni bi. Dah jauh di ni ama chen zaga belu bio le so. Endo win le dolu piola. Solo cina ga, tak Yesus kita puan min biro ma, macam ni je cina ye lazy lau, en aw ni biro ma, Yesus lima ribu tak biro ma, penye ayah lau siasi dah lau biro ma, ya di balai Galilea Nazaret ko penye ma neni le cima betul la la le, penye si dia edi cima jau la la, elu mui cina rua, di atua la ko cina na le yar, magu penye si dia ga di balai. Nazrul mula ego pernah ini si dia semua jenar lo nalar. Hobar eh si macam lo ciri kama hero mereka beli mula selo telo jira de. Tapi selo daga hero mien selo dale. Hore no. Tapi lampia cikak teru bema khodwa de lezro pernah ini cikak teru gu Nazrul gu khodwa rap pernah ini. Mana jenar lo cik mesuin di balai Galilea bi Nazrul gu pianto ayam nere lo jira de li. Tak jangan jono na leyar aga Nazrul Aimah lu jono na leyar. Angin setema Aindo Wen leyro lu jirar apa sete. Aindo Wen ni kama betul tu ya. Mereo mari ni tu kuah tungero gu tu milen piawu kugue piawu kugue le sura payama piawu kugue lano. Tak jang penyasi dia di keliha payah tak kempit de, bayang tak bayang pit de, asin tak asin pit de, payah tak payah tak kempit de sura. Tuh na gu na leyre tepo bau de. Tak jang piawu biro ma. Kukui lah, kita haleluya. Biar aku kukui, cuma aku berpian doa lah. Berpian doa, no, bapa ilah le. Mimi do, bana usaru pun bima, barai le, lo bane murang tihu lo, nanti mugu lagang le.
ရွှေကိုလကောင်းစက်ကပ်ပူဇော်ကြဤတဲ့သူငယ်တော်ကိုနိုင်ငံခြားကနေလာရှာပြီးတော့မှအရောက်လာပြီးတော့မှခက်ခဲပေါင်းမြောက်များစွာကြော်ဖြတ်ပြီးတော့မှဘာလာဆက်တာလဲတို့ရဲ့အဖို့အတန်ဆုံးဖြစ်တဲ့လော်ဘန်မိုရန်ရွှေ၃မျိုးကိုလာဆက်တာဒါကြောင့်လဲကျွန်တော်တို့အမြဲပြောတယ် lesson 3 မျိုးမို့လို့ပညာရှိ၃ပါးဖြစ်မယ်လို့သူများခန့်မှန်းတယ်အမှန်တော့lesson 3မျိုးဆိုပေမဲ့ပညာရှိဘယ်နှပါးလဲလို့မပြောဘူးเนาะဒီနေရာမှာကျွန်တော်တို့အရှိမပြောပြီးတော့ပြီတရားဟောချက်တစ်ခုမှာလော်ဘန်ကပါလဲဘာကိုပုံဆောင်တာလဲမိုရန်ကပါလဲဘာကိုပုံဆောင်တာလဲရွှေကပါလဲဘာကိုပုံဆောင်တာလဲဆိုတာကျွန်တော်တရားဟောချက်တီးတန့်တစ်ခုကိုပြောပြပြီးပြီနားမထောင်ရသေးတဲ့သူတွေကျွန်တော်တို့ရှာပြီးမှနားထောင်ပါကျွန်တော်
ဲ့စေးဖြစ်တယ်โอเคစေးတမျိုးနဲ့နှံ့တာတမျိုးဖြစ်တယ်ကျွန်တော်တတိထားရမှာကဒီနေရာမှာကျွန်တော်တို့အထူးသဖြင့်အာသူ့ရဲ့ပုံဆောင်ချက်တွေနည်းနည်းပါးပါးတော့ရှိပါတယ်သူ့ရဲ့ပုံဆောင်ချက်တွေကဘာလဲဆိုတာကျွန်တော်နည်းနည်းလေးရှင်းပြမယ်เนาะအာလော်ဘန်မိုရန်ရွှေသူ့ရဲ့ပုံဆောင်ချက်ကိုကျွန်တော်ရှိမှာတော့တီးတန့်ကျွန်တော်တို့ပြောပြီးသွားပြီဒါပေမဲ့ဒီနေရာမှာနည်းနည်းလေးပြောပြချင်တယ်အားလုံးကိုလော်ဘန်ဆိုတာကသူ့ရဲ့အမွေးတမျိုးဖြစ်တယ်အာမွေးတဲ့အမွေးတမျိုးပေါ့နော်အင်မတန်မွေးတဲ့ဒီအမွေးတိုင်လိုမျိုးပေါ့နော်အမွေးတိုင်လှုပ်တဲ့အမွေးထွန်တဲ့ဟာပေါ့အဓိကအဖြစ်ဒီအမွေးတွေကဘယ်မှာအာမွေးချင်းအနှံ့နှံ့တာပေါ့နော်နှံ့တာမွေးချင်းနှံ့တာမွေးချင်းကဘယ်မှာတော့တုံးတယ်လဲဆိုတော့ဒီရစ်ပူစော်တဲ့အခါမှာတုံးတယ်ဆိုတော့ဒီရစ်ပူစော်တဲ့နှံ့တာကလော်ဘန်ဆိုတဲ့ဒီနှံ့တာကဘာကိုပုံဆောင်လဲဆိုတော့သခင်ယေရှုခရစ်တော်ဒီရစ်ပရောဟိတ်ဖြစ်တယ်လူနဲ့ဖျားကြားမှာအာတူတီတော့ပေါင်ကူဖြစ်တယ်ဆိုတာကျွန်တော်နားလည်ရတယ်။နောက်ပြီးတော့ကျွန်တော်ယုံကြည်သူရဲ့တတ်တာကိုအသုံးပြုမယ်ဆိုလို့ရှိရင်တခင်ကျွန်တော်ယုံကြည်သူတွေရဲ့ဆုတောင်းခြင်းကိုပုံဆောင်တယ်။ကျွန်တော်ယုံကြည်သူရဲ့ဆုတောင်းခြင်းဒီနန့်တာမျိုးလိုမွေးမြန်းပြီးတော့မှတခင်ဖခင်တခင်ရှေ့မှာရောက်သွားတယ်ဆိုတာကျွန်တော်နားလည်ရတယ်။ဒါကြောင့်ဆုအကြာကြီးတောင်းမှဘာမှမဖြစ်လာဘူးဆိုမှစိတ်မပြတ်ပါနဲ့။တင်းရဲ့ဆုတောင်းခြင်းဒီနန့်တာမျိုးလိုမျိုးမွေးတဲ့အနံ့ဖခင်ရှင်ရှေ့ကိုရောက်နေတယ်ဆိုတာတတိပြုပါ။ဒါကလော်ဘန်။မူရန်ကပါလေမူရန်ဆိုတာကစေးတမျိုးဖြစ်တယ်အထူးသဖြင့်မပုတ်မတိုးအောင်ကာကွယ်တဲ့စေးပြီးအနာကိုကျွန်တော်တို့ကုသတဲ့စေးအစသဖြင့်စေးတမျိုးဖြစ်တယ်စေးဖက်ဝင်ပေါ့လေစေးဒီစေးကဘာကိုပုံဆောင်တယ်လဲဆိုတော့သခင်ယေရှုခရစ်တော်ဒီကယ်တင်ရှင်ဖြစ်တယ်လူတွေရဲ့အပြစ်ကိုစေးကြောဖို့ရန်အတွက်ကယ်တင်ဖို့ရန်အတွက်ကုသဖို့ရန်အတွက်လာတဲ့ပရောဖက်ဖြစ်တယ်ဆိုတာကျွန်တော်နားလည်ရတယ်โอเคဒါကသခင်ယေရှုခရစ်တော်ကိုပုံဆောင်ခြင်းဟာကျွန်တော်အတ္တတိုင်းမှာဘာကိုပုံဆောင်လဲဆိုတော့ကျွန်တော်တို့အတ္တတိုင်းမှာကျွန်တော်ရဲ့ကောင်းမှုအာယုံကြည်သူတွေရဲ့ပါလေသူတပားအပေါ်မှာအာကောင်းဖို့ရန်အတွက်အဓိကအာချစ်ချင်းမေတ္တာကိုပုံဆောင်တာဖြစ်တယ်သူတပားကိုဘယ်လောက်ချစ်တယ်လဲအာချစ်ချင်းမေတ္တာနဲ့သူများရဲ့အရာကိုကုစားပေးခြင်းကိုပုံဆောင်တယ်ရွှေကဘာကိုပုံဆောင်လဲရွှေကဖခင်တခင်ယေရှုခရစ်တော်ဒီရှင်ဘုရင်ဖြစ်တယ်ဆိုတဲ့ဟာကိုပုံဆောင်တယ်ယုံကြည်သူတွေရဲ့အတ္တမှာဘာကိုပုံဆောင်လဲဆိုယုံကြည်သူတွေရဲ့ယုံကြည်ခြင်းကိုပုံဆောင်ပါပုံဆောင်တာဖြစ်ပါတယ်ယုံကြည်ခြင်းဟုတ်ပြီကျွန်တော်တို့ဒီပါလေမာကုပညာရှိတွေပေးတဲ့လော်ဘန်မိုရန်နဲ့ရွှေသုံးမျိုးကိုကျွန်တော်တို့နည်းနည်းလေးအချင်းချင်းရှင်းပြသွားတယ်။အဓိကဒီထဲမှာကျွန်တော်တို့ခွန်အားယူရမှာကသခင်ယေရှုခရစ်တော်ကိုလာကိုးကွယ်တဲ့အခါမှာလာရှာတဲ့အခါမှာကျွန်တော်တို့သခင်ယေရှုခရစ်တော်ကိုဆက်တာဖို့ရန်ပေးလူဖို့ရန်အတွက်လိုအပ်တယ်ဆိုတဲ့အရာကိုကျွန်တော်ခံယူရတယ်။ဒါကြောင့်လဲတချို့ခရိယန်တွေကခရစ်စမတ်ရောက်လာတဲ့အခါမှာမာကုပညာရှိတွေကိုအာသင်ခန်းစာယူပြီးတော့မှတစ်နှစ်လုံးမှတစ်ကြိမ်ဘုရားကျောင်းကိုပေးလူကြတယ်ခရစ်စမတ်အလူလုပ်ကြတယ်အထူးပဲကျွန်တော်တို့တနစ်လုံးမှာသူတို့ကိုကျွေးမွေးပြုစုခဲ့တဲ့ဒီတင်းအုပ်ဆရာတွေကိုသူတို့လက်ဆောင်တွေပေးကြတယ်ပေးလူကြတယ်ဝိညာဉ်ရေးရမှာတကယ်ပဲလမ်းပြပေးခဲ့တဲ့အမှုတော်ဆောင်တွေကိုသူတို့ပေးလူကြတယ်ဆိုတော့ဒီပေးလူခြင်းအားဖြင့်အဓိကစိတ်ထားကဖခင်တခင်ကိုပေးလူပါတယ်သူငယ်တော်ယေရှုကိုကြိုဆိုပါတယ်ဆိုတဲ့အနေနဲ့နော်ဒီလိုလှုပ်ကြတာရှိတယ်တချို့ကလည်းဗာလေမိပါမဲ့မရှိစင်ရတာတွေကိုခရစ်မတ်မှာပေးလူချင်းအဖြစ်ခရစ်မတ်ကိုကြိုဆိုတာတွေလည်းရှိတယ်။ဘာကြောင့်လဲခရစ်မတ်မှာကအဓိကပေးကမ်းခြင်းနဲ့ကြိုဆိုခြင်းကိုဆိုတော့ဒီຢာတွေနဲ့ပတ်သက်ပြီးတော့မှကျွန်တော်တို့လည်းဘာကိုသင်ခန်းစာယူရမလဲဆိုတော့သူငယ်တော်ယေရှုကိုအကောင်းဆုံးလက်ဆောင်ပေးပြီးတော့မှကြိုဆိုမယ်ဆိုတဲ့အကြောင်းကိုကျွန်တော်ရှေ့မှာလည်းအများကြီးခေါ်ပြီးသွားပြီ။ဒီຢာတွေကိုလည်းရှေ့ဆက်မှာလည်းအားလုံးကိုပြန်ရှင်းပြဖို့ရှိတယ်။ကျွန်တော်တို့ဒီအကျမ်းစာကိုလေ့လာတရားဟောတဲ့အခါမှာခရစ်မတ်ယာဒီမှာတော့ဒီအကြောင်းတွေကိုပဲပတ်ချလဲအားလုံးကိုနားလည်အောင်ဟောကြားနေတာဖြစ်တယ်။ဆိုတော့ကျွန်တော်တို့အသက်တာထဲမှာအဓိကအားဖြင့်သခင်ယေရှုခရစ်တော်ကိုဖူးမြော်တဲ့အခါမှာကျွန်တော်တို့အနေနဲ့ပြန်လဲပေးလူတတ်ဖို့လိုကြောင်းကျွန်တော်ခွန်အားပေးခဲ့တာဖြစ်တယ်။
ညီကိုမောင်မတချို့တွေကကျွန်တော်ကိုလာပြောတာတွေတချို့ရှိတယ်ဆရာကြီးတဲ့ကျွန်တော်တို့ကိုဗစ်ကာလမှာဖျားကြောင်းပိတ်ထားတယ်ဆိုတော့ကျွန်တော်အွန်လိုင်းကနေနေ့ရက်တိုင်းဆရာတီတရားဒေသနာဝင်ကနေတယ်ဆိုတော့group ထဲမှာတနင်္ဂနွေရောက်လို့ရှိရင်တနင်္ဂနွေအလွန်ဝေဆိုပြီးမှကောက်ခံပါလားဆိုပြီးမှအကြံပေးတယ်လို့ရှိတယ်အာစဉ်းစားကြည့်မယ်ဆိုလို့ရှိရင်အမနာကောင်းပေမဲ့ကျွန်တော်ကတော့မလုပ်ဘူးလို
ပြောင်းမယ်လို့ကျွန်တော်တို့တတ်မှတ်ထားတာမဟုတ်ဘူးဂရုထဲမှာရောက်နေတဲ့အခါမှာဂရုစီကန်လေးကိုလိုက်နာပေးမယ်ဒါကတခုတီးတော့တောင်းဆိုမှုပဲဂရုစီကန်ကိုလိုက်နာရင်ရပြီဂရုထဲမှာဝင်လာပြီဆိုကြတဲ့ကဂရုစီကန်ကိုလိုက်နာပြီမှတရားဒီသနာကိုဆံရက်တော့သူဖြစ်ကိုဖြစ်ရမယ်တရားဒီနာဆံရက်တော့သူမဟုတ်ဘူးဆိုလို့ရှိရင်ကျွန်တော်တို့ဂရုထဲကနေမပေးဝင်ပါဘူး ဒီဂရုထဲမှာမဟုတ်ဘူးအပြင်ကညီကိုမောင်တော်မတွေလည်းနားထောင်နေတဲ့လူအများကြီးရှိတယ်ကျွန်တော်အတင်းတော်ထဲကညီကိုမောင်တော်မတွေလည်းနားထောင်နေတဲ့သူအများကြီးရှိတယ်အတင်းတော်ထဲကညီကိုမောင်တော်မတွေကတော့ဆေဖို့သူဖို့အားဖြင့်တင်းအုပ်ဆရာကိုထောက်ပံ့နေတယ်ဆိုတာကျွန်တော်တို့လက်တွေ့ပါပဲဒါကတော့ဗာလေအတင်းတော်ထဲကလူတွေပေါ့လीနော်ဒါပေမဲ့အပြင်ကလူတွေကျွန်တော်တို့တရားဒေသနာကိုနားထောင်နေတယ်ဆိုလို့ရှိရင်
ဒါပေမဲ့ပေးလို့တော့ပေးလို့ချင်းဆိုတာတင်းရဲ့စိတ်သက်ပါပဲတင်းရဲ့စိတ်သက်ပဲဒါကြောင့်ကျွန်တော်တို့တကူးတကအလူငွေတော့ကောက်မှာမဟုတ်ဘူးနောက်ပြီးတော့မှတကူးတကအလူငွေကောက်တဲ့သူလည်းကျွန်တော်တို့သတိထားရမယ်အခုခေတ်မှာဆိုလို့ရှိရင်ကျွန်တော်တို့တကူးတကအလူငွေလိုက်ကောက်နေတဲ့ဆရာတွေအများကြီးကျွန်တော်တို့တွေ့ရတယ်ဒါကိုကျွန်တော်တို့သတိထားရမယ်တေချာလေးစုံစမ်းစစ်ဆေးပြီးတော့မှပေးလို့ကြပါနေရာ
ယ်ငကိုပြောချင်တဲ့အရာကိုပြင်ပြန်လာကြမယ်ငကိုပြောချင်တာကဘာလဲဆိုတော့ Christmas မှာကျွန်တော်တို့သူငယ်တော်ကိုဖူးမြော်တဲ့အခါမှာပေးလူချင်းနဲ့ကျွန်တော်အာမာကုပညာရှိတွေအတိုင်းသင်ကန်းစာယူပြီးတော့မှအာကျွန်တော်တို့ပေးလူချင်းကိုလှုပ်ရမယ်ဆိုတာခွန်အားပေးသွားတာဖြစ်တယ်ဒါကတော့ရွှေလော်ပန်မူရန်အကြောင်းကိုကြည့်ပြီးတော့မှသင်ခန်းစာယူဖို့ရန်အတွက်ခွန်အားပေးသွားတာဖြစ်တယ်ဆိုတော့နောက်ဆုံးတစ်ချက်ကြည့်အောင်အငယ်စနစ်နောက်ဆုံးတစ်ချက်မှာနောက်မှာဟေရုမင်းကြီးထံတို့မပြန်ရမီကြောင်းအိမ်မက်တွင်ဗျာဒိတ်တော်ကိုရယူမိမိတို့ပြည်တို့အခြားသောလမ်းဖြစ်ပြန်သွားကြ၏တဲ့ဒီဟာကတော့အင်မတန်ရှင်းပါတယ်ငါကိုယ်တည်းကဟေရုမင်းကြီးကမာကုပညာရှိတွေကိုပြောထားတယ်လေနေတို့ရှာသွေးလို့ရှင်းငေါ့လားပြောပြငေါ့လားပြောပြလို့ရှင်းငါလည်းတော့ဖိုးသွေးမယ်တကယ်လဲမာကုပညာရှိတွေကယုံတာကိုယုံတဲ့အခါမှာမာကုပညာရှိတွေကသူတို့ဖူးတွေ့ပြီးမှအပြန်လမ်းမှာဟေရုမင်းကိုသွားပြောပြမှာတေးချတယ်လေတေးချပေါ့ပဲတော့ပြောမှာပဲဒါကိုတိတဲ့အခါမှာဖျားသခင်ကကောင်းကင်တမန်ကိုစေလို့မှအိမ်မက်ထဲမှာမာကုပညာရှိတွေကိုပြောတယ်တို့လာလမ်းအတိုင်းမပြန်နဲ့ဒီဟေရုမင်းကတကယ်ဖူးမြော်ချင်တာမဟုတ်ဘူးကလေးကိုတတ်ချင်တာဆိုပြီးမှပြောပြမှာပဲပြောပြအိမ်မှာတို့လာလမ်းအတိုင်းမပြန်ပဲနဲ့ဒီဖက်လမ်းနေပြန်ပါလို့ပြောလိုက်တဲ့အခါမှာမာကုပညာရှိတွေအဲ့ချိန်မှာသဘောပေါက်သွားတယ်သဘောပေါက်တဲ့အခါမှာလာလမ်းအတိုင်းမပြန်ပဲနဲ့အခြားလမ်းကနေမိမိပီကိုပြန်သွားတယ်လို့ကျမ်းစာထဲမှာဖော်ပြတယ်။ဟုတ်ပြီကျွန်တော်တို့အငယ်7နှစ်အထိဝေငါသွားပြီးပါပြီ။ယေရှုတော်ကြောင့်ဖြစ်တယ်။ဟောဒီကနေ့ဝေငါသွားတဲ့ခေါင်းစဉ်ကဘာလဲဆိုတော့ယေရှုခရစ်ဖွားမြင်ခြင်းအကြောင်းအပိုင်း၄ကိုဝေငါသွားတယ်။အဓိကလေ့လော်သွားတဲ့ကျမ်းချက်ကရှမသက်ခရစ်ယာန်ခန်းကြီး1အငယ်7ကနေ7နှစ်ကိုလေ့လာသွားတာဖြစ်ပါတယ်။နားမလည်တာရှိလို့ရှိရင်ကျွန်တော်ကိုတီးတန့်ဆက်တွေ့လို့ရပါတယ်။ဆက်တွေ့ပြီးမှမေးမြန်းလို့ရသလိုအာခွန်အားရကြောင်းလည်းလာပြီးမှသတိခံလို့ရတယ်။ဆိုတော့ကျွန်တော်အသက်ရှင်သောနှုတ်ကပတ်တော်ကိုဒီမှာပဲရက်နာမှာဖြစ်ပါတယ်။နားဆင်သွားတဲ့သူအယောက်စီတိုင်းပေါ်မှာဖခင်သခင်တာ၍ကောင်းချီးပေးပါစေတော့။အာမင်။